ဟောလိဝုဒ်အနုပညာလောကမှာမြန်မာပြည်ပွားအနုပညာရှင်တွေအတွက်နေရာတစ်ခုရဖို့ဆိုတာခက်ခဲပေမဲ့အနုပညာလုပ်ငန်းကိုနှစ်သက်တဲ့အတွက်အခက်အခဲတွေကြားကပဲအောင်မြင်မှုရအောင်ကြိုးစားနေပါတယ်လို့ God Complex ရုပ်ရှင်ဇလန်စီးရီးမှာအဓိကတည်ဆောက်တယောက်ဖြစ်ပါဝင်ခဲ့တဲ့ချင်းလူမျိုးရုပ်ရှင်မင်းသမီးPresseller Boycher ကပြောပါတယ်လက်တလုံးမှာ Hollywood ရုပ်ရှင်ဇာတ်လမ်း series တချို့နဲ့မြန်မာဇာတ်လမ်းတချို့မှာပါဝင်သေးဥဆောင်ထားပြီးတော့ကိုယ်တိုင်ဥဆောင်နဲ့ကိုယ်ပိုင် TV show တခုရလာတဲ့အထူးရည်ကြိုးစားနေတယ်လို့လည်းသူကပြောပါတယ် Presseller ရဲ့အနုပညာအိမ်မက်တွင်နဲ့အတူ Hollywood မှာသူကြုံတွေ့ဖြတ်တန်းခဲ့ရတဲ့အခက်အခဲစိန်ခေါ်မှုတွေဒါတွေကိုဘယ်လိုကြော်ဖြတ်နေသလဲဆိုတာတွေကို MacInview တွေကဆက်သွယ်မေးမြန်းထားပါတယ်ရှင်Hello Priscilla, thank you so much for taking time. ဖြူရီအတွက်အချိန်ပေးတာကျေးဇူးအများကြီးတင်ပါတယ်မင်္ဂလာပါ။မင်္ဂလာပါအားလုံးမင်္ဂလာပါ။ Thank you so much. ကျွန်တော်အခုလိုမေးပြတာကိုလည်းကျေးဇူးတင်ပါတယ်။ So you were born in Burma then moved to Okay, Priscilla ကမြန်မာနိုင်ငံမှာမွေးခဲ့ပြီးတော့ကလေးဘွားကလေးကမိသားစုနဲ့အမေရိကန်ပြည်ထောင်စုကိုပြောင်းရွှေ့လာခဲ့တယ်။အခုဆိုရင်တော့အမေရိကန် Hollywood အနုပညာလောကထဲမှာတည်ဥဆောင်အမျိုးသမီးတစ်ယောက်ဖြစ်နေပါပြီ။ရုပ်ရှင်ဇာတ်ကားစီးရီးဇာတ်လမ်းတချို့မှာလည်းပါနေပြီဆိုတော့အရင်ဆုံးဒီဟောလိဝုဒ်ကိုကိုဘယ်လိုရောက်ခဲ့တယ်လဲဆိုတာကိုပြောပြပေးပါလားရှင် So I have always had such a pull towards entertainment whether it be singing writing ကျွန်မဂီတအနုပညာဖြော်ပြအားလုံးမှာအမြဲပါခဲ့သူပါတခြင်းဆိုတာစာရေးတာစာဖတ်တာတရုပ်ဆောင်အားလုံးလုပ်ပါတယ်ဒါပေမဲ့လည်းဟောလိဝုဒ်လိုနေရာမျိုးမှာကျွန်မအတွက်နေရာတစ်ခုဆိုတာမျိုးမစင်စားမိခဲ့သလိုခုလိုအခွင့်အရေးမျိုးရခဲ့မယ်လို့လည်းမထင်ခဲ့ပါဘူးအရာရာတိုင်းကအချိန်ခါနဲ့လဲဆိုင်ပါတယ်ခုလိုဖြစ်လာတဲ့အပေါ်မှာလဲတံမိုးထားကျဉ်းတ်မိပါတယ် But the way that I started was it's actually a really funny story I was watching a few Hollywood ကိုဘယ်လိုဆောက်ခဲ့တာလဲမင်းရင်တော့ကျမအဖြစ်ကရေစရာတော့ကောင်းပါတယ်ကျမကကိုရီးယား drama ဇာလန်တွဲတွေကြည့်ပါတယ်အဲ့ဒါတွေကအရန်လူကြိုက်များရဲ့လေအရန်လဲကောင်းတယ်အဲ့ဒါတွေကြည့်နေရင်လည်းပဲစဉ်းစားမိတာကနေပေါင်းတို့လည်းအာရှသားတွေပဲငါလည်းအာရှသားပဲသူတို့လုံနိုင်ရင်ငါရောဘာလို့မလုံနိုင်ရမှာလဲဆိုတဲ့အတွေးပါအစပိုင်းမှာတော့ငါဒါကိုတကယ်လုံချင်တာလားတရုပ်ဆောင်အလုပ်ဆိုတာမလွယ်ဘူးလေဟောလိဝုဒ်အကြောင်းပိုသိအောင်တကယ်လုံမယ်ဆိုရင်အဲလီကိုလည်းပြောင်းရမယ်ဟောလိဝုဒ်မှာကျမတို့လိုလူနည်းစုတွေကကြော်ကြားသူတွေကအများကြီးရှိတာမဟုတ်ဘူးလေအဲ့ဒါဆိုရင်စိတ်တော့နည်းနည်းရှိရဲ့ဒါပေမဲ့ကျမကြီးပြင်းလာခဲ့တဲ့ DC Maryland ဒေသတဝိုက်မှာပဲတရုပ်ဆောင်တင်တန်းတွေစတက်ဖြစ်ပါတယ်အေးလို့တက်လိုက်မှပဲလျှို့ဝှက်တက်တာကြီးပွင့်သွားသလိုပဲကိုကိုကလည်းငါသာလုံနိုင်တာပဲဆိုပြီးအယမ်းစိတ်လှုပ်ရှားပျော်ရွှင်မိပါတယ်ကိုတကယ်နှစ်သက်တဲ့အလုပ်ဆိုတာကိုလည်းသိလိုက်ရတယ်ဒါကိုလုံမယ်လို့ဆုံးဖြတ်ပြီး၃လအတွင်းမှပဲကျွန်မအဲလီကိုအပြီးပြောင်းလိုက်တယ်အခုဆိုရင်ဒီမှာ၆နှစ်ရှိပါပြီ Was it your ဒါကကိုရဲ့ငယ်စဉ်ဘဝအိမ်မက်လို့ရောပြောလို့ရပါလား My childhood dream was to be a singer ကျွန်မရဲ့ကလေးဘဝအိမ်မက်ကတကယ်တော့အဆိုတော်ဖြစ်ချင်ခဲ့တာပါဖြော်ပြပွဲတွေလှုပ်ချင်တယ်ဒါပေမဲ့အဲ့ဒါကိုပြောင်းပြီးတရုပ်ဆောင်အလုပ်လုပ်ဖြစ်တဲ့အပေါ်မှာလဲကျမကိုယ့်ဘာသာကျင့်တတ်ပါတယ်တရုပ်ဆောင်အလုပ်ကကိုယ့်အတွက်စိတ်ကျင့်တတ်စရာဖြစ်လိမ့်မယ်လို့အစကမသိခဲ့ဘူးခုလဲကလေးဘွားအိမ်မက်ကလုံးဝပြတ်သွားတာမျိုးမဟုတ်ပါဘူးတရုပ်ဆောင်နဲ့အပိုင်းပိုအားဆိုင်ဖြစ်တဲ့သဘောဒီအနုပညာအဝင်းဝိုင်းထဲမှာပဲရှိနေတာပါ There are not many Burmese in Hollywood Hollywood မှာကမြန်မာຫນွေွားတွေတိတ်ပြီးတော့မရှိပါဘူး Priscilla ကရှာရှာပါပါမြန်မာပြည်ွားတယောက်လို့တော့ပြောရမှာပါရုပ်ရှင်ဇာတ်လမ်းစီးရီးမှာပါဝင်တရုပ်ဆောင်ခွင့်မရခင်အစောပိုင်းမှာခက်ခဲခဲလိမ့်မယ်လို့လည်းထင်ပါတယ်ဆိုတော့ကိုရင်ဆိုင်ခဲ့ရတဲ့အခက်ခဲစိန်ခေါ်မှုတွေရှိသလားရှိတယ်ဆိုရင်လည်းဘယ်လိုအခက်ခဲတွေလဲအဲ့ဒါတွေကိုဘယ်လိုကြော်ဖြတ်ခဲ့တယ်လဲဆိုတာကိုလည်းပြောပြပေးပါဦး It's incredibly challenging period pursuing အင်းတောင်ခက်ခဲခဲ့ပါတယ်ဒါပါပဲအားလုံးချုပ်ပြီးပြောရရင်တော့အနုပညာဖြော်ပြလုပ်ငန်းတွေမှာနေရာတစ်ခုရဖို့ကြိုးစားရတာအရန်ကိုခက်ခဲပါတယ်ဘာလို့လဲဆိုတော့ဒီမှာကျမလိုပဲအိမ်မက်ကိုစီနဲ့နေရာတစ်ခုရဖို့ကြိုးစားနေတဲ့အနုပညာရှင်တွေအများကြီးပါဒီတစ်ခုတည်းတည်းတင်ခက်ခဲနေပါပြီကျမအတွက်ကပိုခက်ခဲတာကကျမကဒီမှာလူနည်းစုပါအမပြောသလိုပဲဟောလိဝုဒ်မှာပေါပေါမြမြထိုးပေါက်နိုင်တဲ့မြန်မာနယ်ဝါးရေလို့သိမရှိလာပါဘူးဆိုတော့ကျမအတွက်အခက်ခဲဆုံးကဘာလဲဆိုရင်လူတွေနဲ့တွေ့တဲ့အခါကျမကမြန်မာပြည်ပွားလို့ပြောရင်အများစုကသူတို့တကားမှမကြားဘူးကြပါဘူးဒီလိုရောက်လာတဲ့လူမျိုးနွယ်စုတစ်ခုကဆိုတာတော့ပဲယူဆကြပါတယ်။သူတို့လိုချင်တဲ့အာရှဆက်ဆောင်တွေဆိုတာထဲမှာလည်းကိုကအပြေအဝပါမနေပြန်ပါဘူး။သူတို့ကအာရှသားဆိုရင်ကိုရီးယား၊ဂျပန်တရုတ်ဆိုတာမျိုးပဲလိုချင်တာပါ။ဆိုတော့ကျမတို့ကငါကဘယ်အုပ်စုထဲမှာဝင်တယ်လဲ။အာရှသားစီးရင်မှလည်းမဝင်ဘူး။အနောက်တိုင်းအုပ်စုထဲကြတော့လည်းမပါပြန်ဘူး။တကယ်ကိုစိန်ခေါ်မှုတစ်ခုပါပဲ။တရုတ်ဆောင်ရွေးချယ်မှုတွေမှာဝင်ပြိုင်ခွင့်ရဖို့မန်နေဂျာနဲ့တွေ့ပြီးကိုလုံနိုင်တယ်ဆိုတာပြဖို့တွေးဆောင်ဖို့အခွင့်အလမ်းရဖို့တော့မလွယ်ခဲ့ပါဘူး။ဒ
ဒါတွေကအစောပိုင်းနေတလူကကြုံရတဲ့စိန်ခေါ်မှုတွေပါ I would say the top tier of challenge that I experienced was just the constant rejection အကြီးမားဆုံးစိန်ခေါ်မှုဆိုရင်တော့အကြိမ်ကြီးနေပဲခံခဲ့ရတာပါပဲဆိုတော့ပါဆိုတရုတ်ဆောင်ရွေးပွဲအကြိမ်900လောက်ဝင်အရွေးခံရရင်တော့10ကြိမ်လောက်ကပဲအကြောင်းပြန်တာမျိုးအဲ့ဒီလိုအကြောင်းပြန်တဲ့သူတွေကလည်းနောက်ဆုံးအချိန်ကျရင်တခြားသူကိုပဲရွေးလိုက်ပါတယ်ဆိုတာမျိုးအတိပေးတာတွေကြုံခဲ့ရပါတယ်ဒါတွေကတော့ဒီလုပ်ငန်းမှာမှမဟုတ်ပါဘူးတခြားနေရာကသူတွေလည်းအလားတူနေပဲခံရတာမျိုးတွေကြုံရနိုင်ပါတယ်ဒီလိုအခက်အခဲတွေကြုံရတဲ့အခါကြံ့ကြံ့ခံနိုင်မှုအရေးကြီးပါတယ်ကိုကဒါကိုဘာကြောင့်လှုပ်ချင်တာလဲဆိုတာကိုသေချာနားလည်လက်ခံထားဖို့လိုပါတယ်ကျမအခုလိုဘာကြောင့်နောက်မဆုတ်ပဲဆက်လုပ်ဖြစ်တယ်လဲလို့မေးရင်နောက်တက်လာမယ့်လူငယ်တွေတွေမဟုတ်ပါဘူးလေလူငယ်လူကြီးအားလုံးကိုပြောချင်တာကကိုဖြစ်ချင်တဲ့အရာကိုနောက်မဆုတ်တမ်းလုပ်ကြပါကိုလိုပဲအိမ်မက်တွေအကောင့်ထဲပို့ဖို့စူးစမ်းနေသူတွေအများကြီးရှိပါတယ်တချိန်နောင်လာမယ့်မျိုးဆက်ကလေးငယ်တွေအတွက်အားတက်စရာလူတယောက်ဖြစ်ချင်ပါတယ်ကျမနေရာမှာသူတို့ဝင်ခန်းစားကြည့်ပြီးငါတို့လည်းလုံနိုင်တယ်ဆိုတဲ့အတွေ့ခွန်အားတွေရစေချင်ပါတယ်ဒါကျမရဲ့အပြင်းပြဆုံးဆန္ဒပါဒါကြောင့်လည်းအခက်ခဲတွေကြားကြက်ကြက်ခတ်ဆက်စူးစမ်းနေပါတယ်Yeah, I can imagine that. And you said that the biggest challenge is rejection. Priscilla ပြောသလိုပဲအခက်အခဲဆုံးစိန်ခေါ်မှုကငြင်းပယ်ခံရမှုပေါ့နော်။ဒါပေမဲ့လည်းနောက်မဆုတ်ဘဲနဲ့ကိုယ့်ရဲ့အိမ်မက်တွေကိုဆက်ပြီးတော့အကောင့်ထဲပေါနေတယ်လို့နားလည်မိပါတယ်။ဒါပေမဲ့တစ်ခါတရံကျတော့အခက်အခဲတွေသိပ်ပြီးတော့ကြီးမားတဲ့အခါမျိုးမှာစိတ်ညစ်စိတ်ပြတ်ပြီးတော့တော်ပါပြီလေငါဒါကိုဆက်မလုပ်ချင်တော့ဘူးဆိုတာမျိုးစိတ်တက်ကြပြီးနောက်ဆုတ်ဖို့ကြိုးစားတာမျိုးရောရှိခဲ့ဘူးလား။အဲ့လိုအချိန်မျိုးကြရင်ရောကိုကိုကိုဘယ်လိုအကောင်းဆုံးကုစားပါလဲအဲ့လိုမျိုးကြုံခဲ့ရဘူးလား Yes absolutely multiple moments over ဒီကြတော့ဗောအချိန်မျိုးဆိုအဲ့လိုခံစားမှုပါတယ်နေ့နေ့ချီခံစားရမှုပါတယ်တရုတ်ဆောင်အလုပ်က roller coaster စီးနေရတလို့ပါပဲဟောအမြင့်ကြီးကိုတက်သွားလိုက်ပြန်ကျလာလိုက်ဆိုတာမျိုးခံစားချက်တွေကတက်လိုက်ကျလိုက်ပါပဲစိတ်တည်ငြိမ်ကြံ့ခိုင်နေတဲ့အချိန်မျိုးရှိသလိုကျနေတဲ့အချိန်မျိုးလည်းရှိပါတယ်ကျမအတွက်ကံကောင်းတာကကျမကိုကောင်းကောင်းနားလည်နိုင်တဲ့တခြားအမှုပညာရှင်တွေမိတ်ဆွေတွေရဲ့အားပေးကူညီပံ့ပိုးမှုတွေရတာပါကျမမိတ်ဆွေတရုတ်ဆောင်ဒါရိုက်တာဒယ်လင်ချောင်းကိုတီးမှာပါသူနဲ့ပွဲတစ်ခုမှမထင်မှာပဲတွေ့ခဲ့ပြီးသူကနေတစ်ဆင့်နောက်ထပ်မြန်မာအတိုင်းဝိုင်းကလူတွေကိုပို့တိလာခဲ့ပါတယ်သူနဲ့လည်းဇလန်းတို့တချို့လည်းရိုက်ဖြစ်ပါတယ်ဆိုတော့သူ့ရဲ့ပံ့ပိုးကူညီမှုရောတခြားသောအမှုပညာရှင်တွေရဲ့နားလည်ပံ့ပိုးမှုတွေကကျမဒီလုပ်ငန်းမှာရှေ့ဆက်နိုင်မှုအတွက်အများကြီးအထောက်အကူဖြစ်စေပါတယ်Rejection is incredibly daunting. It's emotional. ညင်းပယ်ခံရတာကလူကိုအများကြီးစိတ်တက်ကြစေပါတယ်။စိတ်ပိုင်းရုပ်ပိုင်းအားလုံးကြဆင်းစေပါတယ်။အမှုပညာအလုပ်ဆိုတာကတနေ့ဘာဖြစ်မယ်ဆိုတဲ့အဖြစ်ကိုအတိအကျမသိတဲ့အားထုတ်ရတာမျိုးပါ။ဒါကအကြီးမားဆုံးစိန်ခေါ်မှုလို့ပြောလို့ရပါတယ်။ဥမာရှေ့နေဖြစ်ချင်တဲ့သူတယောက်ကရှေ့နေကြောင်းတက်မယ်။လိုအပ်တဲ့စာမေးပွဲတွေဖြေမယ်။ရှေ့နေပွဲရအောင်လုပ်နိုင်ရင်ရှေ့နေဖြစ်မယ်။တရုတ်ဆောင်အလုပ်ကတော့အဲ့လိုမဟုတ်ပါဘူး။တရုတ်ဆောင်ပညာရက်နဲ့ဘွဲယူလို့ရတာပဲလို့ပြောရင်ဟုတ်တယ်ရပါတယ်ဒါပေမဲ့အဲ့ဒီဘွဲရလို့နာမည်ကြီးတရုတ်ဆောင်တယောက်ဖြစ်မယ်လို့မပြောနိုင်ပါဘူးဘာအာမခံချမ်းမှမရှိပါဘူးဒါကဒီအလုပ်အတွက်အကြီးအမားဆုံးစိန်ခေါ်မှုပါပဲဒီလိုစိန်ခေါ်မှုတွေကိုဖြတ်တန်းနိုင်ဖို့ကျမအတွက်စိတ်တက်ကြတဲ့အခါကုစားနီးကတော့ဂစ်တာတီးတာပါဂစ်တာတီးတချေးရတာကကျမကိုအများကြီးအထောက်အကူဖြစ်စေပါတယ်အမှုပညာရှင်တယောက်အနေနဲ့ကိုကြုံရတဲ့အခက်အခဲစိန်ခေါ်မှုတွေကိုစာရွက်ပေါ်ချရေးပြီးအမှုပညာတစ်ခုဖြစ်လာအောင်ဖန်တီးတာပါပဲ။တရုတ်ဆောင်တယောက်ရဲ့နေ့စဉ်အလုပ်တွေကနေခဏအနားယူပြီးတခြင်းဆိုတာတခြင်းရတာတခါတရံကိုယ်စိတ်ကိုအေးချမ်းစေမဲ့တခြင်းတွေနားထောင်တာလုပ်ရပါတယ်။ဒီလိုနည်းနဲ့ခွန်အားတွေပြန်စုပြီးနောက်ထပ်စိန်ခေါ်မှုတွေဆက်ပြီးရင်ဆိုင်နိုင်အောင်လုပ်ရတာပါပဲ။ So do you feel satisfied at where you are or are you stay? လက်ရှိကိုရောက်နေတဲ့နေရာမှာရောကိုကိုကိုချေနှက်မိပါလား။နောက်ထပ်အိမ်မက်ဘာတွေရှိပါသေးလဲ။ဘယ်လောက်ထိရည်မှန်းချက်ထားလှုပ်ဆောင်နေပါလဲ I feel like I am where I am supposed to be right now လောလောဆယ်ကျွန်မရှိတဲ့နေရာတစ်ခုမှာရှိနေတယ်လို့ထင်ပါတယ်ဒါပေမဲ့နောက်ထပ်ဖြစ်ချင်တာတွေလည်းအများကြီးရှိပါသေးတယ်ကျွန်မဖြစ်ချင်တဲ့ပန်းနိုင်ကိုမရောက်သေးပါဘူးကျွန်မရဲ့အိမ်မက်တစ်ခုကကိုပိုင် TV show တစ်ခုရှိချင်ပါတယ်ကိုရိုင်ဦးဆောင်နိုင်တဲ့ show မျိုးပါအဓိကဆက်ဆောင်တယောက်အနေနဲ့နာမည်ကြီးရုပ်ရှင် director တွေနဲ့ရုပ်ရှင်ဇာတ်လမ်းတွေလည်းရိုက်ချင်ပါသေးတယ်ဆိုတော့ဖြစ်ချင်တာတွေအများကြီးရှိပါတယ်ဆက်လက်စူးစမ်းနေပါတယ်ဒီအတွက်ကိုဘက်ကအားထုတ်ရတာတွေကလည်းအများကြီးပါလိုအပ်တဲ့ခန္ဓာကိုအချိုးအစားတကျရှိနေအောင်အတန်ကြီးလေးနေအောင်နေထိုင်ရတာတွေကအစားအရာရာတိုင်းပြင်ဆင်ထားရပါတယ်အခွင့်အရေးပေါ်လာတဲ့အခါကိုဘက်ကအသင့်ဖြစ်နေအောင်လို့ပါရေရှည်အတွက်ခွန်အားတွေလည်းမွေးထားရပါတယ်အများကြီးလည်းရည်မှန်းထားပါတယ်လက်ရှိရောက်နေတဲ့အနေအထားပေါ်မှာကျင့်တတ်ပေမဲ့ဖြစ်ချင်တာတွေအများကြီးရှိပါသေးတယ်
Thank you very much. အခုလိုချိန်ပြည့်ဖြစ်ကြပေးတာကျေးဇူးများကြီးတင်ပါတယ်။80အောင်မြင်မှုတွေအများကြီးရပါစေလို့လည်းဆုတောင်းပေးပါတယ်။ Yeah, thank you so much for having me. ဒီမှာအခုလိုချိန်ပြည့်မြင်ပြတာကိုလည်းကျေးဇူးများကြီးတင်ပါတယ်။ခုလိုပြောရတာလည်းဝမ်းသာပါတယ်။